ဒီနေ့တင်ဆက်ပေးခြင်းနဲ့အကြောင်းအရာကတော့ဒေါ်လာဈေးတွေတက်နေတဲ့အချိန်မှာနိုင်ငံခြားဝင်ငွေရရှိနိုင်မဲ့အလုပ်တစ်ခုအကြောင်းနဲ့မိတ်ဆက်ပေးလိုက်တဲ့လမယ်တင်တင်ကြောင်းကိုတင်ဆက်ပေးကြပါမယ်။ပရိသတ်ချစ်တော်လမယ်တင်တင်ကတော့ကုလခမဆိုရင်လာစာကိုနိုင်ငံခြားဝင်နေရတဲ့အလုပ်တစ်ခုနဲ့အခုလိုမိတ်ဆက်လာခဲ့တာဖြစ်ပါတယ်။အလမယ်တင်တင်ကကျွန်မလဲဒေါ်လာဈေးတွေအရန်တက
တိုက်ခန်းလေးငှားနေရတဲ့ပုံအမလို့အခုဆိုပိုဆိုးပြီးတော့အိမ်စင်းနဲ့နှစ်ဆဖြစ်နေတာမရှိတဲ့ကြားကလှူကျင်သေးလို့ပါစားဖို့နေဖို့လှူဖို့ပုံမရုံးကန်ရတဲ့တုံညာဘွားကလာတာမလို့ထိုးပြီးတော့လည်းမလွမ်းတော့ဘူးလို့ပြောပြလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့မင်းလာဆောင်တို့ကအမတ်တရပုံလေးတွေကိုပြန်လဲဝင်မြလာတဲ့တရုတ်ဆောင်ချစ်စနုံအကြောင်းကိုတင်ဆက်ပေးကြပါမယ်တရုတ်ဆောင်ချစ်စနုတ်ကတော့ကြာရဆက်ကားတွေမှာပြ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 တရုတ်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်ဆန်းရိုင်မှာအပြည့်ပြည့်ဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တရုတ်ဆောင်ချစ်စနုတ်ကမြန်မာဆောင်တို့ကအမှတ်တရပုံလေးတွေကိုအခုလိုမျှဝေလာခဲ့တာဖြစ်ပါတယ်။ကိုကောင်းတန်တန်ဆိုအဆိုတော့ဖိုးသားနဲ့ရုပ်ရှင်တရုတ်ဆောင်အကယ်မီချစ်စနုတ်ရဲ့လက်မှတ်ရေးထိုးပွဲကမြင်ကွင်းပုံရိပ်တချို့ကိုကောင်းတန်းတန်ဆိုးကအဆိုတော်ဖိုးသားနဲ့ရုပ်ရှင်တရုတ်ဆောင်အကယ်မီချစ်စနုတ်ရဲ့လက်မှတ်ရေးထိုးပွဲကဏ္ဍကိုပြီးခဲ့တဲ့2019ခုနှစ်အောက်တိုဘာလ16ရက်နေ့မနက်ပိုင်းမှာလော်ထီမှာကျင်းပပြုလုပ်ခဲ့တာဆိုပြီးတော့ရေးသားလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တတ်မွန်မြင့်ရဲ့လက်တံကိုကျွန်တော်ကတော့မြည်ဘူးတယ်လို့ထုတ်ပြောလာတဲ့တရုတ်ဆောင်ဟက်ကတ်အကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ဟက်ကတ်ကတော့ကြာရဆက်ကားတွေမှာပြင်ပလှတဲ့တရုတ်ဆောင်ချက်တွေနဲ့တူကြာရဆက်ကောင်ဇက်ရိုက်မှာအပြည့်ပြင်းဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တရင်အပြည့်မှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။အခုတခါမှဆိုရင်တော့တရုတ်ဆောင်ဟက်ကတ်ကတမ်မွန်ရဲ့လက်တံကိုသူ့ယောက်ျားကမြည်ဘူးလားတော့မသိဘူး။ကျွန်တော်ကတော့ငငယ်တဲကမြည်ဘူးတယ်လို့အခုလိုပြောပြလာခဲ့တာဖြစ်ပါတယ်။တရုတ်ဆောင်ဟက်ကတ်ကတမ်မွန်ရဲ့လက်တံကိုသူ့ယောက်ျားကမြည်ဘူးလားတော့မသိဘူး။ကျွန်တော်ကတော့ငငယ်တဲကမြည်ဘူးတယ်။တမ်မွန်ကလက်တံတတော်ပြောင်းတယ်လက်ကလည်းအကြည့်ကြီးပဲဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တရုတ်နိုင်ငံစစ်ချွန်ပြည်နယ်မှာငလျင်လှုပ်ခတ်မှုကြောင့်လူ65ဦးသေဆုံးသွားတယ်ဆိုတဲ့အကြောင်းအရာလေးပါ။တရုတ်နိုင်ငံအနောက်တောင်ပိုင်းစစ်ချွန်ပြည်နယ်မှာတေကျင်းစံတော်ချိန်စက်တင်ဘာ5ရက်မနက် 12:52 မိနစ်မှာပြည်ရ 6.8 အဆင့်ရှိတဲ့ငလျင်လှုပ်ခတ်လို့သေဆုံးသူ65ဦးထိတိုးလာပြီးတော့စက်တင်ဘာလ6ရက်မနက်ပိုင်းထိအနည်းဆုံးလူ180ဒဏ်ရာရရှိခဲ့တယ်လို့ဒေသဆိုင်ရာအာဏာပိုင်တွေကပြောပါတယ်။ငလျင်တန်တဲ့လူတင်ကောင်တင်မှာရှိတဲ့ပြည်စည်းတွေကအသက်ရှင်ကြရဲသူတွေကိုကယ်ဆယ်နိုင်ရေးအတွက်အချိန်နဲ့ညာအပြိုင်ဆိုင်ချိုးပန်းနေရတာဖြစ်ပါတယ်။လူရင်းကောင်တီကိုစီမံအုပ်ချုပ်တဲ့ကန်စီတိဘက်ကိုပိုင်အုပ်ချုပ်ခွင့်ရစီရင်စုမှရှိတဲ့ငလင်ကယ်ဆယ်ရေးဌာနချုပ်ဟာလူသေးဆုံးရတဲ့တဘာဝဘေးရန်တွေအတွက်အမြင့်ဆုံးသောရေးပေါ်တုံ့ပြန်မှုစင်ကိုစတင်လိုက်ပါတယ်။စစ်ချွန်ပြည်နယ်စစ်ဌာနချုပ်ကနေစေလွှတ်လိုက်တဲ့စစ်သား400ချုပ်ဟာကျွမ်းကျင်ကယ်ဆယ်ရေးခွင့်ရတဲ့အတူမော်ရှိမြို့မှရှိတဲ့ကယ်ဆယ်ရေးဆောင်ရွက်ဖို့အပြေးလွှာသွားခဲ့ပါတယ်။ကယ်ဆယ်ရေးအဖွဲ့မှအစင်းမြင့်ထောင်လန်းရေးကြိယာတွေနဲ့ကျင်းပြောင်းတဲ့နေရာတွေမှာထိုးသွင်းမှုအတော့ဝင်တဲ့ hydraulic pressure ဖြန့်ဆက်ကြိယာတွေတက်ဆင်ပေးထားပါတယ်။သူတို့ကအဖွဲ20ကျော်လောက်ခွဲပြီးတော့ထိခိုက်ပျက်စီးနေတဲ့ကျေးရွာတွေမှာရှိတဲ့နေအိမ်တွေမှာကြာရည်သူတွေကိုတအိမ်တက်ဆင်ရှာဖွေခဲ့ပါတယ်။အပြင်ဘက်ကိုထွက်တဲ့တခုတည်းသောလမ်းမှာကြောင်တုံးတွေပြုတ်ကျနေခဲ့လို့ကယ်ဆယ်ရေးသမားတွေဟာရေစီးတံတွေရှိပြီးပေါ်မှာရှာရင်တရားတွေထိုးပြီးမှရွာတွေစီကိုအရောက်သွားရပါတယ်။နောက်ထပ်အခက်အခဲတွေကိုဖြေရှင်းဖို့အတွက်ဒေသဆိုင်ရာအာဏာပိုင်တွေမောင်နိုင်တန်ခန့်ဒေတာစီနောက်ထပ်စစ်ကူတွေကိုဆီလုပ်ဖို့ရှိပါတယ်။ငလျင်ဘဝချက်ဟာလူရင်ခရိုင်ယုံကနေ39ကီလိုမီတာကွာဝေးပြီးတော့ငလျင်ဘဝချက်တဝိုင်း5ကီလိုမီတာအကွာဝေးတွင်မှာရှာပေါင်းများစွာရှိနေတယ်လို့ဆိုပါတယ်။ဆက်လက်ပြီးတော့တိုင်ဖွန်းမုန်တိုင်းကြောင့်တောင်ကိုရီးယားမှာသေဆုံးသူ3ဦးရှိပြီဆိုတဲ့အကြောင်းအရာလေးပါ။နေ့တန်ကြာကမှတွေ့ရတဲ့တောင်ကိုရီးယားနိုင်ငံကပြည်အားအကောင်းဆုံးမုန်တိုင်းဟာစက်တင်ဘာလ6ရက်ညနေတုန်းကနိုင်ငံရဲ့တောင်ပိုင်းတချို့နေရာတွေမှာတိုက်ခတ်ခဲ့ပါတယ်။ငါနဲ့ညနေပိုင်းမှာတော့မုံတိုင်းဟင်းလန်တော်ကြောင့်တင်းဆုံးသူအနည်းဆုံး3ဦးရှိခဲ့ပြီးတော့နောက်ထပ်10ဦးကလည်းပျောက်ဆုံးနေပါတယ်။လူပေါင်း4600ခန့်ဟာလည်း၎င်းတို့နေအိမ်ကိုဆွတ်ခွာပြီးထွက်ပြေးနေရတယ်လို့ဆိုပါတယ်။တိုင်ဖုန်းမုံတိုင်းကြောင့်တချို့နေရာမှာရေ3ပေအထိမြင့်တက်လာခဲ့ပြီးရေကြီးမှုဖြစ်ပေါ်စေကအဆောက်အုံအနည်းဆုံး160ခန့်ပျက်စီးခဲ့ကြောင်းအစိုးရရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မုံတိုင်းတန်အဆိုးဆုံးခံနေရတဲ့ဒေသတွေကတော့ဂျေကျူး၊ဦးစန်း၊ပူစန်းနဲ့ပူဟန်တို့ဖြစ်ပါတယ်။တောင်ကိုရီးယားအနာပိုင်တွေကတော့နေချောင်းခင်းစင်တွေအားလုံးဖယ်ရီနဲ့ရထားပြေးဆွဲတာတွေအားလုံးကိုရပ်ဆိုင်ထားခဲ့ပါတယ်။ဒါဟာတောင်ကိုရီးယားနိုင်ငံမှာသတင်းပတ်အနေနဲ့အတွင်းမှာမိုးတဲထန်စွာရွာသွန်းမှုဒုတိယအကြိမ်ဖြစ်ပေါ်လာတာဖြစ်ပါတယ်ရှင်။
ဆလပ်ပြီးတော့နာမည်ကြမှာဆိုလို့အင်တာမပြုကြတဲ့ခင်မှာ၂၄နှစ်အရွယ်နဲ့ကလေးတယောက်ရရှိခဲ့ပြီဖြစ်ပေမဲ့တနိုင်ငံလုံးရှက်ရှက်တောင်အောင်မြင်ခဲ့တဲ့မိသမီးကြီးချိုပြောင်းကြောင်ကိုတင်ဆက်ပေးကြပါမယ်။ဝိုင်းမိသမီးကြီးချိုပြောင်းကတော့သူ့ခဲ့သူဘာကပြိုင်ဆိုင်ရှာမိသမီးတစ်လက်ဖြစ်ပြီးတော့အကယ်မီထိုးချွန်စုများစွာလည်းရရှိထားပါတယ်။ သူမဟာတည်တဲ့ချင်းမောင်များစွာကိုတည်ဆိုခဲ့ပြီးတော့သူမရဲ့တည်စင်တိုင်းဒီပါဟာပရိသတ်တွေရဲ့စိတ်အာရုံကိုဖန်ဆာနိုင်ခဲ့ပါတယ်။ဒါအပြင်ဆက်ကားများစွာမှလည်းတယောက်ဆောင်မိမိဖြစ်နေပါဝင်တယောက်ဆောင်ခဲ့ရမှာပရိသတ်တွေရဲ့အားပေးမှုကိုများစွာပုံမှုဆက်ကူနိုင်တဲ့အထိအောင်မြင်ခဲ့ပြီးပြည်သူ့ချစ်မိမိဖြစ်လာခဲ့တာထိုက်တန်မိမိတလက်အနေနဲ့ကယ်မီစုများစွာကိုလည်းရရှိခဲ့ပြီးအခုအသက်
ချက်တွေနဲ့ချုံများကျင်တွေနဲ့အတန်ကြောင့်ပြည်သက်တည်ရဲ့ချစ်ခင်အပြင်မှုကိုဒီကနေ့တိုင်ရရှိနေတဲ့နုပညာရှင်တွေပြီးဖြစ်ပါတယ်ဒီကနေ့မှာတော့မင်းသမီးကြီးချိုပြောင်းဟာအောင်မြင်အောင်စူးစမ်းခဲ့ရတဲ့သူ့ဘဝရဲ့အခက်အခဲတွေနဲ့ရှုံးကန်ခဲ့ရတာတွေကိုပြောပြလာတာလည်းဖြစ်ပါတယ်မင်းသမီးကြီးချိုပြောင်းဟာအသက် 24年齢、彼女が5番手らにさげて、メチョロが5番手らにこう論争を上手いなもかっぱも、かけれそうにとかって、塁れそうにとれ塁らも、メチョレ5番手らばれ中れ便せざれ、こう論みにれ無論みを便せんじね、5番手らと論を添加ばすびろ、ぴょぴゃなげらဖြစ်ပါれ。 ဆက်လက်ပြီးတော့ပွဲတက်ကောင်ဝင်တဲ့ရန်ကိုဆွဲဆောင်မှုရှိရှိလှပလွန်နေတဲ့မင်းသမီးကျော်မင်းမြင့်မှုအကြောင်းကိုတင်ဆက်ပေးကြပါမယ်။အခုကမှာဆိုရင်တော့မင်းမြင့်မှုဟာအေဂျင့်တိတ်ဆက်ပြီးတော့ဆင်းဆင်းဆူဆူနဲ့လှပလွန်နေတဲ့တဘာဝပတ်ဝန်းကျင်မျိုးစီကိုလက်ပတ်နေခဲ့တာဖြစ်ပါတယ်။လှပတဲ့ရှုပ်ခင်းတွေကိုနောက်ခံထားပြီးရှိုက်ကူးထားတဲ့မင်းမြင့်မှုရဲ့ပုံရိပ်တွေဟာပြည်သက
ပရိသတ်တင်စီကိုတင်ဆက်ပေးလိုက်ပါတယ်အမတမီဖိုးရဲ့ထဲထဲကျဲမီဗီတလက်ဖြစ်တဲ့တျောဆောင်မီမီမူဟာပန်းနုသွေးကာရက်တာနဲ့ပရိသတ်ရှင်ရဲ့ဝင်ရောက်လာခဲ့သူဟာအနုပညာလောကရဲကိုစတင်ရှောင်လန်းလာခဲ့စဉ်ကရိုးရံလာတဲ့ဝတ်စားစင်ပုံတွေနဲ့ချိုသားတဲ့ပြောတွေကြောင့်လူကြီးလူငယ်မီပြိသတ်တရဲ့ဝင်ရောက်အားပေးမှုကိုတခဲနဲ့ရရှိခဲ့တာဖြစ်ပါတယ် အခုနောက်ပိုင်းမှာတော့ခင်းတဲ့အညီဝဆိုင်းခဲ့တာဖြစ်ပြီးပွဲတော်ဖက်ရှင်တွေကိုလည်းများနဲ့မတူတမူကွဲပြားအောင်ဝင်ဆင်တက်သူဖြစ်ပြီးလက်ပတ်လွန်နေတာကိုလည်းတွေ့ရပါတယ်အနုပညာအလုပ်တွေကိုစက်တိုက်စုစုလို့လုပ်ဆောင်ခဲ့တာဖြစ်ပြီးမင်းမြင့်မော်တက်ရောက်ရှူတင်မရှိတဲ့အားလိုက်ရပြီးပါဆိုရင်ပြည်ရေးခီးစင်တွေကိုအပန်းဖြစ်ဖြစ်နေတွားရောက်ခဲ့တယ်လို့ရှိပါတယ် ဆလပီရောအလားမဲ့ပြိုင်တော့ကအမတ်တရဓာတ်ပုံလေးတွေကိုပြန်လည်ဝင်ညလာတယ်မင်းလေးကျော်ခင်ဝင်းဝါကြောင့်ကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ခင်ဝင်းဝါကတော့ချစ်စရာကောင်းတဲ့သူမရဲ့အမှုရာတွေနဲ့တော့ပရိသတ်တွေကိုဖန်ဆာထားပြီးစကားတွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ငံရဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုဒီနေ့တိုင်အခိုင်အမာပြေဝရရရှိပြီးစေပါမယ်။ဂုဏ်ခါမှာဆို
ကျွန်တော်ကတော့ဒီနေ့ကိုပဲပြောပြပါမယ်။နိုင်ငံပေါင်း87နှစ်နိုင်ငံနဲ့တူမစ်မြန်မာအဖြစ်နဲ့အလားမဲ့ခင်ဝန်ဝါကတက်ရောက်ရှင်ပြိုင်ခဲ့ပါတယ်။ခရုံးဝါကဆိုရင်တော့မစ်စပနရှင်နယ်ဘျူတီပရနယ်ရဲ့တမန်ဆောင်မြန်မာအလားမဲ့တအုပ်ဖြစ်ခဲ့တယ်လို့မစ်စပနရှင်နယ်2010တန်တဲ့ကမ္ဘာအလားမဲ့ပြိုင်ပွဲမှာတော်တွန်တီထိပ်ဝေါ်ဖိုင်နယ်နိုင်မှာတက်လန်းနိုင်ခဲ့ပြီးမ
ဒီနေ့ကတော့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 
ဆိုရမှာအလောက်ကင်ကရှိလိုက်မရှိလိုက်ဖြစ်နေတာကြောင့်အင်္ဂါကပေးဖို့တော့မတက်နိုင်တော့ပဲနောက်ဆုံးကလေးတွေအများကြီးနဲ့လမ်းမေးမှာထွက်အရာမျိုးဖြစ်နေခဲ့ပါတယ်။သူတို့ရဲ့တာသမီတွေကိုခွေယူမွေးစားမဲ့သူတွေရှိပြီးမဲ့မပေးခဲ့ကြဘဲနဲ့သူတို့ရဲ့ဆောင်းရှားမှုအောက်မှာသာရှိစေခြင်းကြောင့်ကံကောင်းစွာပဲသူတို့ရဲ့မိသားစုရဲ့အဖြစ်ကိုပရဟိတအသင်ကတည်ပြီးတော့လိုအပ်တာတွေကိုဝမ်းဝ
ဆက်လက်ပြီးတော့ကျောင်းဆင်းလာတဲ့နေအိမ်ကိုတမ်းမပြတ်မဲ့မိသားစုအတွက်ဝင်ဝင်ရရှိစေဖို့အမိုက်ပိုးဖို့နေကိုလိုက်ကောက်ပြီးမှပြန်တတ်တဲ့ကျောင်းသူကလေးမလေးကြောင့်ကိုတင်ဆက်ပေးကြပါမယ်။တချို့မိသားစုတွေရဲ့မိဘတွေဟာကျေးဇူးတရားတည်တတ်မှုဟာမြေတွေ့ရသူတွေကိုကျေနွမ်းပေးပါတယ်။တချို့ကလေးငယ်တွေရဲ့အသက်ဟာအလွန်ပဲငယ်ရွယ်ပေမဲ့အသေးစိတ်ဟာလူကြီးတချို့ထက်တာလွန်နေတာကတော့မ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီကန